အားလုံးမင်္ဂလာပါ UK မှာစတေးရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေချမ်ပြူပြည်သားတွေအားလုံးမင်္ဂလာပါကျွန်တော်တို့အခုဘလုံးရာဒီကပရီးမီယာလိဂ်အပါဝင်တချို့လိဂ်တွေတော်တော်များများပြီးသွားပေမဲ့တချို့လိဂ်တွေကတော့ကြံသေးတယ်ဒါပေမဲ့လိုရာဒီကိုချင်းကပ်လာတဲ့အချိန်မှာ ထရန့်စပါဝင်းဒိုးရဲ့တရားဝင်အော်ဖီရှယ်ကမဖွင့်သေးပေမဲ့ပြီးခဲ့တဲ့ဇန်နဝါရီခလာတွေကအဂရီမန့်ရထားတဲ့ကစားမားတွေကလာမယ့်ရာသီတက်မှာအသင်းတက်ကိုပြောင်းရွှေ့မဲ့ဒီးတွေအများကြီးရှိကြတယ်ဆိုတော့ကျွန်တော်တို့ဒန်ဒီးတွေရဲ့နွေရာသီမှာတေချာပေါက်ဖြစ်သွားမဲ့ဒန်ဒီးတွေအကြောင်းကိုပြောပြခြင်းပါတယ်ဆက်စချင်းမို့လို့ဒီရက်ပိုင်းမှာဒန်ဒီးဖြစ်တဲ့အထဲမှာကျွန်တော်တို့ဘာလဲဆ
ာနေဂျာကရဲ့အပြောင်းရွှေ့ကဒန်ဒီဖြစ်သွားပြီးနောက်ထပ်ဒန်ဒီကချယ်ဆီအသင်းမှာချယ်ဆီအသင်းကခရစ်စတိုဘာအန်ကူကူကိုပြီးခဲ့တဲ့ဆောင်းရာသီကာလာတွေကအပိသက်ခေါ်ထားပြီးသားဖြစ်ပါတယ်အန်ကူကူဟာလိုက်ပ်ဇစ်မှာယာတီဂုံတီဆက်ကစားရင်ချယ်ဆီကိုဒီနှစ်နွေရာသီမှာပြောင်းရွှေ့ဖို့သဘောတူထားတာဖြစ်တယ်သူရဲ့ပြောင်းရွှေ့ကြီးကယူရိုတန်း60ဖြစ်ပါတယ်။ Leipzig အသင်းရဲ့အကောင်းဆုံးပေါ်သမားတာမကဘွန်ဒက်စ်လီဂါမှာပူးတွဲဂိုးများဆုံးသွင်းသူလည်းဖြစ်တယ်။ Chelsea အသင်းရဲ့တိုက်စစ်မှုတေကနွေရာသီမှာ Mauricio Pochettino အတွက်ဦးဆုံးရောက်လာမယ့်ကစားမဖြစ်ပြီးတော့သူ့အတွက် Chelsea ပေးရတဲ့ပြောင်းရွှေ့ကြီးကတန်း60ပါ။သူကလည်းဒန်ဒီဖြစ်သွားခဲ့ပြီးတော့ Chelsea အသင်းကိုပြောင်းရွှေ့လာမှာဖြစ်တယ်။နောက်တစ်ယောက်ကတော့ Inigo Martinez ပါ Barcelona အသင်းက Athletic Club Bilbao ရဲ့နောက်ခံလူ Inigo Martinez ကိုခေါ်ယူထားနိုင်တာလည်းဖြစ်တယ်32နှစ်အရွယ်ရှိတဲ့ Spain နောက်ခံလူက Athletic Club Bilbao နဲ့စာချုပ်သက်တမ်းကုန်ဆုံးချိန်မှာ FC Barcelona အသင်းကိုပြောင်းရွှေ့ဖို့သဘောတူခဲ့ပြီးသူရဲ့အမျိုးသမီးဖြစ်သူရောမိသားစုကိုယ်တိုင်က Barcelona မြို့ကိုတရားဝင်ပြောင်းရွှေ့ခဲ့ပြီးတော့မကြာမီချိန်တွင်မှာပဲ Barcelona နဲ့တရားဝင်စာချုပ်ချုပ်မယ် Club က Confirm ဖြစ်ပြီးရာဒီမဆုံးတဲ့ကြောင့်သူတို့ဘက်ကစောင့်နေတာဖြစ်ပြီးတော့ Inigo Martinez ကို FC Barcelona အသင်းကအလွတ်ပြောင်းရွှေ့ခြင်းနဲ့တရားဝင်ခေါ်ယူထားပြီးဖြစ်လို့ဒီပြောင်းရွှေ့ကလည်းဒန်ဒီဖြစ်ထားတယ်။နောက်ထပ်ဒန်ဒီနေထဲမှာတော့အခုကျွန်တော်တို့ Paris Saint-Germain အသင်းရဲ့နောက်ခံလူ Milan Skriniar ပေါ့လေ Slovakia ရဲ့နောက်ခံလူ Skriniar က Inter Milan အသင်းရဲ့ဒုတိယအသင်းကောင်းဆောင်ဖြစ်ပေမဲ့ပြီးခဲ့တဲ့ဇန်နဝါရီကာလမှာအင်တာမီလန်နဲ့စာချုပ်သက်တမ်းမတူပဲ PSG အသင်းကိုပြောင်းဖို့ဆုံးဖြတ်ခဲ့တဲ့အတွက်ကြောင့်ကလပ်ကသူ့ကိုအသင်းကောင်းဆောင်ရာထူးကဖယ်ရှားလိုက်တယ်ပထမအသင်းကောင်းဆောင်ကကိုသူမဟန်ဒန်နိုဗစ်ဟန်ဒန်နိုဗစ်ပြီးရင်သူကဒုတိယအသင်းကောင်းဆောင်ဖြစ်ပေမဲ့ PSG အသင်းကိုပြောင်းမယ်လို့တရားဝင် confirm လုပ်ပြီးတဲ့အချိန်မှာကလပ်ကသူ့ရဲ့ဒုတိယအသင်းကောင်းဆောင်ကိုဖယ်ထားပြီးတော့ Lautaro Martinez ကိုပေးခဲ့တယ်လို့ပွဲထွက်ခွင့်ရတဲ့သူ့ရဲ့ကစားခွင့်ကလည်းမရတော့ပဲသူ့ကိုအရန်ပို့လိုက်တယ်ဆိုတော့ Milan Skriniar ကအသက်28နှစ်ရှိပြီးဥရောပထိပ်တန်းကလပ်တွေတော်တော်များများလိုက်ခဲ့မှုသူဖြစ်ပြီးတော့ PSG အသင်းကသူ့ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်မှာဖြစ်ပြီးတော့သူကလည်းဒန်ဒီဖြစ်သွားပြီဒီကြားထဲမှာဒန်ဒီထဲမှာလက်ရှိအနေထားအရ Brighton အသင်းက Watford ရဲ့ကစားမဖြစ်တဲ့ João Pedro ကိုခေါ်ယူထားတာပါBrighton ကလူရသည်မှာသူတို့ကစားမအများစုထွက်ခွာသွားနိုင်တဲ့အတွက်ကြိုပြီးတော့ကစားမတွေခေါ်ထားတဲ့အချိန်မှာ Brighton ဘက်က João Pedro ကို Watford ကနေပေါင်တန်း30နဲ့ခေါ်ယူထားပြီးသူကလည်း Brighton ရဲ့ကစားမအသစ်ဖြစ်တဲ့နောက်ထပ်တစ်ယောက်က Brighton က Liverpool ရဲ့အသက်36နှစ်အရွယ်ရှိတဲ့ James Milner ပါ James Milner က Liverpool နဲ့စာချုပ်သက်တမ်းကုန်တဲ့အချိန်စာချုပ်သက်တမ်းမတူပဲ Brighton အသင်းကိုပြောင်းရွှေ့ဖို့သဘောတူခဲ့တဲ့အတွက် James Milner ကလည်း Brighton ရဲ့ကစားမအဖြစ်ဒန်ဒီဖြစ်တာပြီးဖြစ်လို့ Brighton ကထက်ခေါ်ထားတယ်။နောက်ဆုံးတစ်ယောက်ကတော့ Brighton က Borussia Dortmund ကစာချုပ်သက်တမ်းကုန်ဆုံးပြီးထွက်ခွာလာတဲ့ Mohamed Dahoud ပဲဖြစ်တယ်။ဒီကွင်းလယ်ကစားမကိုအခန့်ရှိလို့ပဲဖြစ်ဖြစ် Alexis Mac-Allister ထွက်သွားရင်အစားထိုးဖို့ Brighton ကခေါ်ယူထားတာဖြစ်ပြီးတော့ဒီအပြောင်းရွှေ့ကလည်းဒန်ဒီဖြစ်တဲ့အတွက် Brighton ကဂျောပတ်တူရဲ့ James Milner ရဲ့တစ်ဖက်ကတော့ဒါကူးရဲ့၃ယောက်ကိုခေါ်ယူထားတယ်။တစ်ချိန်တည်းမှာပဲ AC Milan အသင်းကလည်း Eintracht Frankfurt ရဲ့ဂျပန်ကွင်းလယ်တိုက်စစ်ကစားမခမာရာကိုခေါ်ယူလိုက်ပါတယ်။ဒီဂျပန်ကစားမကို AC Milan အသင်းကပြိုင်ဘက်အသင်းအများစုနဲ့အပြိုင်လူခဲ့ပြီးတော့ခမာရာက Eintracht Frankfurt နဲ့စာချုပ်သက်တမ်းမတူပဲပြောင်းရွှေ့ခဲ့တာပါ။မူလကတော့က Borussia Dortmund ကိုပြောင်းမယ်ဆိုတဲ့သတင်းတွေတက်ခဲ့ပြီးမှအပြောင်းရွှေ့ပြက်ပြယ်လို့
AC Milan ကိုပြောင်းမှုဆုံးဖြတ်ခဲ့ပြီး AC Milan အသင်းရဲ့ Nisnet Writer Wadini ရဲ့စီယုံမှုကြောင့် Milan ကိုရောက်ရှိလာမှာဖြစ်တဲ့ဂျပန်ကွင်းလေကစားမက AC Milan ရဲ့ကစားမအသစ်ဖြစ် Kamara ကပြောင်းရွှေ့မှာဖြစ်တဲ့အဲ့ထဲမှာတော့အခုလက်ရှိနေထားရ report တွေက Ruben Neves ကဘာဆိုနာအသင်းကိုပြောင်းရွှေ့မယ်ဆိုပြီးတော့ media တွေမှာဖော်ပြထားပါတယ် Spain media တွေရဲ့အဆိုအရ Ruben Neves ကဟူဗာဟန်တန်နဲ့ဘာဆိုနာကြားမှာဆွေးနွေးမှုအဆင်ပြေခဲ့တယ်သူရဲ့ agent နဲ့ဘာဆိုနာတို့ဆွေးနွေးခဲ့ပြီးမှ Ruben Neves ကပေါင်26တန်းနဲ့ FC Barcelona ကိုပြောင်းရွှေ့မယ်ဆိုပြီးသဘောတူညီမှုရရှိထားတယ်နောက်ထပ်ပြောင်းရွှေ့ကတော့ Jude Bellingham ပေါ့လေဒီနေ့နွေရာသီတစ်ခုလုံးရဲ့အဓိကအပြောင်းရွှေ့ဖြစ်ပြီးတော့ပြောင်းရွှေ့ချေတန်းတရာ plus အပိုစုချင်းငွေပါBorussia Dortmund ကနေတန်းတရာနဲ့ပြောင်းရွှေ့လာမဲ့ Jude Bellingham က Real Madrid မှာ6နှစ်စာချုပ်ချုပ်ဆိုမဲ့မြင်မာတဲ့လောကလစာအပြင်အခြားခံစားခွင့်အနေနဲ့အတူရိုကြီးစာချုပ်1ဘီလီယံထိရှိမှာပါ Jude Bellingham ဟာစီစဉ်မှုအောင်မြင်ပြီးအားလုံးပြီးနောက် Real Madrid ရဲ့ကစားမအသင်းဖြစ်ရပ်ပိုင်းမှာကြီးညာမှာဖြစ်သလိုပြောင်းရွှေ့ကြီးက Euro တန်းတရာ Plus အပိုစုချင်းငွေတန်း20ဖြစ်ပြီးတော့ဒီအပြောင်းရွှေ့ကလည်းနွေရာသီမှာကျူပြီးတော့ဖြစ်တာပေါ့လေဆိုတော့ဒါကလက်ရှိနေထားရဒန်ဒီတွေရဲ့ပြောင်းရွှေ့ခြင်းပါဒီကြားထဲမှာရောဘတ်တိုဖမီနိုအပါအဝင်အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်သွားတဲ့ကစားမတွေများစွာရှိပေမဲ့လက်လုံးမှာတော့ဒီကစားမတွေကလက်ရှိဒန်ဒီအပြောင်းရွှေ့ပဲဖြစ်ပါတယ်ပြည်သက်တွေကဘသူတွေကိုလိုချင်ကြလဲလက်ရှိအချိန်နေရလီဗာပူးကထွက်သွားတဲ့ကစားမတွေအာဆင်ကထွက်တဲ့ကစားမမန်ချက်စတာယူနိုက်တက်ကထွက်တဲ့ကစားမတစ်ချိန်ထဲမှာဂွန်ဒွန်ဂန်လိုကစားမတွေရှိသလိုချက်စီမှာဆိုရင်အန်ဂလိုကန်တီရှိတယ်ဒေးလီဂျေကသားမတွေထဲမှာဘယ်တွေရောက်မလဲထပ်ပြီးစောင့်ကြည့်မှာဖြစ်ပေမဲ့လီယိုမက်ဆီကလည်း2023ခုနှစ်နွေရာသီရဲ့အကြီးမားဆုံး free bossman နဲ့အပြောင်းရွှေ့ဖြစ်လာနိုင်ပွဲရှိလို့အရှိလေပိုင်းကိုသွားရင် 1 billion ရှိမဲ့နှစ်နှစ်စာချုပ်ရနိုင်လို့ဘာဆိုနာကိုသွားရင်တော့ euro 90နဲ့နှစ်နှစ်စာချုပ်ရနိုင်မှာဖြစ်သလိုဘယ်ကိုပြောင်းမလဲတစ်ဖက်ကတော့ဒန်ဒီတွေနဲ့စိတ်ဝင်စားစရာအပြောင်းရွှေ့ဒီဆိုဖာပါအားလုံးကျေးဇူးတင်ပါတယ်